မင်္ဂလာပါရှင်ကျွန်မအောင်မြန်မာနိုင်ငံရဲ့ပြည်နယ်ကျဆွေးလိုက်ပါရှင်ဒီနေ့ပြောမယ့်အကြောင်းအရာကရွှေတော့အယူဆကိုပယ်လိုက်ပါဆိုတဲ့အကြောင်းအရာလေးပါရွှေတော့အယူဆဆိုတာကိုပြောရင်လူတွေတွေးကြတဲ့အတွေးလေးတွေအကြောင်းကိုအရင်ပြောပြပါမယ်လူတွေကဘယ်လိုတွေးပြီးဘယ်လိုပြောလဲဆိုတော့သူတို့အောင်မြင်လို့တက်ဖို့နီလန်ပေးဓမ္မမဟောစီကရက်ဆိုတဲ့လောကနီလန်ကိုပြီးပါ ဘယ်နည်းနဲ့ဘောတော့ဘာဝင်အောင်မြင်လို့တည်းတကားပေါ်အောင်လို့ပွင့်သွားစေမလဲပွင့်သွားစေမယ်နည်းနဲ့ကိုပဲပြီးပါအဲ့ဒါကိုကျွန်တော်ရွှေတော်လို့တင်စားလိုက်တယ်ကိုရန်ကြီးပေါ်ဒီတော့ဒီနောက်ဖက်လာရင်ရှိသမျှတကားပါတွေအားလုံးပွင့်သွားမယ်ဘယ်တကားမဆိုဘယ်အဖက်ကမဆိုဘဝမှာသွားခြင်းနဲ့ပြင်ရမဆိုဒီတော့လည်းဖွဲ့သွားလို့ရမယ်ဒါကလူတိုင်းလူချင်းတဲ့အချက်လေးပါပဲအဲ့ရွှေတော်လို့ရွှေတော်
ဒီနေ့ကျွန်တော်တို့ဘဝမှာအောင်မြင်ပြောရတဲ့အဖြစ်အောင်မြင်ဆက်လုပ်မယ်ဘဝမှာအောင်မြင်တွေ့တဲ့ပုံစံတာတစ်ခုလည်းနဲ့တော့မအောင်မြင်နိုင်ကြပါဘူးတစ်ခုလည်းနဲ့လုံလောက်တာမရှိရလို့ရှားပါတယ်ကျွန်တော်တို့အပြင်ထွက်ရင်တော့ဘောင်းတွေတစ်ခုလည်းနဲ့ထွက်လို့မရပါဘူးကျောင်းသားတက်မယ်ဆိုရင်ဆရာမလိုတယ်ကျောင်းသားလိုတယ်မိဘလိုတယ်စာရင်းကိုရစာတွေဖြစ်လို့ရပါပဲတစ်ခုလည်းလုံမင်း
ကျိုးစားဖို့ဝိရိယဆိုင်ဖို့စေလုံးမရှိဖို့မိတ်ဆွေကောင်းတွေနဲ့ပေါင်းလို့ကျွန်တော်အရင်ကပြောမှုပါတယ်ဒီလိုမျိုးအချက်လေးတွေကိုပေါင်းလာပြီဆိုတော့မှကျွန်တော်ဘဝကတဖြစ်ဖြစ်နဲ့အောင်မြင်လာပါလိမ့်မယ်အပင်ကြီးထွားလာတယ်လို့မျိုးပေါ့အပင်ပေါက်ဆက်လေးကနေကြီးထွားလာဖို့ရေစီမြေဝါးဆောင်ကောင်းဖို့လိုတယ်ရေလည်းလိုတယ်ရေလောင်းရမယ်ပေါင်းတင်ပေးရမယ်နေရောင်ခြည်အနည်းနဲ့လူသေးတယ် ဒါပေမဲ့အောင်းလုံးပေါင်းတဲ့တော့မှအပင်လေးတစ်ဖက်ကြီးထွားရှင်တန်နိုင်မယ်ကျွန်တော်တို့ကရေတစ်ခုလည်းလောင်းနေရင်လည်းအပင်ကြီးထွားနိုင်တယ်လို့မြင်းလည်းတစ်ခုလည်းကလည်းမအောင်မြင်နိုင်ပါဘူးဒါကြောင့်ရှူတော့အယူဆလေးကိုပယ်လိုက်ပါလိုဝက်နီလန်းဆိုတာလည်းမရှိပါဘူးအားလုံးကြားတဲ့အတိုင်းကြိုးစားပါဝိရိယဆိုင်ပါဇွဲလုံးမရှိပါဆိုတာတွေကိုတဖြည်းဖြည်းနဲ့ပေါင်းဆောင်နိုင်ပြီဆိုရင်တဖြည်း
မင်းများစွာကိုလက်ခံထားပါဒီနေ့နှမတာအချိန်ကြီးဟာမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့ယူဆပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်ရှင်